Tesla stock ကိုမကြိုက်တဲ့ investor ကအလွန်နည်းပါတယ်။ Tesla ကတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးရည်မှန်းချက်တွေနဲ့အစ်မြင့်လျက်စစ်က EV များထုတ်လုပ်ခြင်း Solar ကဲ့သို့ Renewable Energy များကိုသုံးပြီးကာဗွန်ချေယာလျှော့ချနိုင်ရေးကြိုးပမ်းမှုတွေလုပ်ခါကားလော့ကကိုတခစ်ပြောင်းရမှာဥဆောင်နေပါတယ်။ Tesla ရဲ့ CEO Elon Musk လွန်ခဲ့တဲ့10နှစ်လောက်ကထုတ်ပြောခဲ့တဲ့တိကျတဲ့ရည်မှန်းချက်တွေဟာတချင်ကတချို့လူတွေအတွက်ရည်စရာဖြစ်ခဲ့နိုင်ပေမဲ့အခုအချိန်မှာအောင်မြင်မှုတွေကမြင့်ဝါထင်ထင်တွေ့နေရပါပြီ။ဒီဗီဒီယိုထဲမှာ Tesla အကြောင်းအနည်းငယ်နဲ့ Investor တွေ Invest လုပ်ကြတဲ့ Tesla Stock TSLA အကြောင်းကိုဝေမျှပေးခြင်းပါတယ်။မင်္ဂလာပါ Good Life မြန်မာကနေကြိုဆိုလိုက်ပါစေ။ဒီ channel ကနေပြီးတော့မှဘဝပျော်ရွှင်မှုငွေကြေးအကြောင်းအရာတွေနဲ့ personal finance ဆိုတဲ့ငွေကြေးသွတ်သက်ရေးနည်းပညာများ stock market မှာယင်းနည်းမြုံနှံခြင်းနည်းအခြေခံအကြောင်းအရာများကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားတဲ့ဆိုရင် channel နဲ့အတူ like ပါလေ့လာဖို့ဖိတ်ခေါ်ပါတယ်။ like ကိုနှိပ်ပေးပြီးလဲ channel ကိုအားပေးကူညီနိုင်ပါတယ်။ Tesla ရဲ့ CEO က Elon Musk ဖြစ်ပေမဲ့စတင်တည်ထောင်ခဲ့သူကတော့သူမဟုတ်ပါဘူး။Tesla ကို2003ခုနှစ်ဇူလိုင်3ရက်နေ့မှာအင်ဂျင်နီယာတွေဖြစ်ကြတဲ့ Martin Eberhard နဲ့ Mark Tappanin တို့ကတည်ထောင်ခဲ့တာဖြစ်ပါတယ်။တနစ်အကြာမှာ Elon Musk ကဒေါ်လာ 6.5 တန်အရင်းအနှီးထည့်ဝင်ပြီး Tesla ကိုဝင်ရောက်လာခဲ့ပါတယ်။သူကကုမ္ပဏီရဲ့အစုရှယ်ယာအများဆုံးပိုင်ဆိုင်တဲ့သူဖြစ်ပြီး Chairman ဖြစ်လာခဲ့ပါတယ်။ Tesla ရဲ့ရည်ရွယ်ချက်ကလက်စစ်ကားဟာတခြားသောကားတွေလိုပဲအစွမ်းရှိတယ်ဆိုတာကိုသက်သေပြဖို့ဖြစ်ပါတယ်။ဒါကြောင့်သူတို့ပထမဦးဆုံးထုတ်လုပ်ခဲ့တဲ့ကားက Sport ကအမျိုးအစား Tesla Roadster ဖြစ်ပါတယ်။ဒီကားရဲ့စွမ်းဆောင်ရည်အချိန်မြင့်မောင်းနေနိုင်မှုတခြားသော Sport ကားတွေကိုရှင်နိုင်တဲ့အရေးအတွေးတွေကြောင့်အောင်မြင်မှုရရှိခဲ့ပါတယ်။ဒါပေမဲ့ Tesla ရဲ့အဲ့ဒီတုန်းကအခြေအနေကအလွန်ခက်ခဲခဲ့ပါတယ်။နောက်ပိုင်းမှာ Elon Musk က CEO အဖြစ် 2008 ခုနှစ်ကစပြီးတာဝန်ထမ်းဆောင်လာပြီးမှ Roadster ကိုတခြားထုတ်လုပ်နိုင်ခဲ့တာဖြစ်ပါတယ်။ငွေကြေးအကျက်အသက်မျိုးစုံကိုကြုံရပြီး bankruptcy ဖြစ်လို့နေပါအခြေအနေတွေနဲ့လည်းကြုံခဲ့ရပါတယ်။ Elon Musk ကသူ့အောင်မြင်အောင်မလုပ်နိုင်တော့ဘူးဆိုရင် Tesla ကိုပြန်ရောင်းချရမယ်ဆိုရင်သူ့မိတ်ဆွေ Google ရဲ့တွဲဖက်တည်ထောင်သူ Larry Page ကိုဝယ်ယူလိုက်ဖို့တောင်းဆိုခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာယင်းနှမြုံနှံသူတွေရလာပြီး Tesla ကိုဆက်လက်ရှင်သန်စေနိုင်ခဲ့ပါတယ်။ Tesla ရဲ့ပထမဦးဆုံးကားကဈေးကြီးတဲ့ Sport ကအမျိုးအစားဖြစ်ပေမဲ့Elon ရဲ့ရည်မှန်းချက်ကလူအများစုတတ်နိုင်တဲ့လက်စစ်ကားတွေအများအပြားထုတ်လုပ်ပြီးကဘာကြီးကိုကာဗွန်ချေယာလျှော့ချရေးကြီးမားတဲ့သွန်အားဖြစ်လာဖို့ဖြစ်ပါတယ်။2030မှာ Tesla က Model S ကားအမျိုးအစားကိုစတင်ထုတ်လုပ်ခဲ့ပါတယ်။အောင်မြင်မှုတွေရခဲ့ပြီး Nasdaq Stock Exchange မှာအများပိုင်းကုမ္ပဏီအဖြစ်စာရင်းဝင်နိုင်ခဲ့ပြီး Stock Share များစတင်ရောင်းချနိုင်ခဲ့ပါတယ်။1956ပြီးနောက်ပိုင်းအမေရိကန်သမိုင်းမှာအများပြည်သူကိုအစုရှယ်ယာရောင်းချနိုင်တဲ့တခုတည်းသောကားကုမ္ပဏီဖြစ်လာပါတယ်။ဆက်လက်ပြီး Model X ကိုထုတ်လုပ်နိုင်ခဲ့ပြီးကားအစီးရင်1000ခွဲကိုကြိုတင်မာယူမှုများရရှိခဲ့ပါတယ်။နောက်ပိုင်းမှာ Model 3ကိုထုတ်လုပ်ခဲ့ပြီးလက်ရှိနောက်ဆုံးကတော့ Model Y ဖြစ်ပါတယ်။ကားတွေကိုပိုဈေးသက်သာလာအောင်ထုတ်လုပ်လာတာဖြစ်ပါတယ်။ Tesla မှာကားများစွာထုတ်လုပ်နိုင်ဖို့ကြီးမားတဲ့စက်ရုံGiga Factory ကြီးတွေရှိပါတယ်။ပထမဦးဆုံးစက်ရုံကတော့ American နိုင်ငံက Giga Nevada ဖြစ်ပါတယ်။ Tesla တည်ထွင်နိုင်ခဲ့တဲ့စွမ်းအားမြင့် Battery နဲ့ကားအစိတ်အပိုင်းတွေကိုထုတ်လုပ်ပါတယ်။နောက်ပိုင်းမှာ Giga New York ထပ်တည်ဆောက်ခဲ့ပြီး Giga Shanghai ကတော့တတိယမြောက်စက်ရုံအဖြစ်တရုတ်နိုင်ငံမှာတည်ဆောက်ခဲ့ပါတယ်။လက်တလော Giga Factory အစ်စ်အဖြစ်ဂျာမနီမှာ Giga Berlin ကိုဖွင့်လှစ်နိုင်ခဲ့ပြီးGiga Texas ကိုလည်းဖွင့်လှစ်လာဖို့စောင့်လုပ်လျက်ရှိပါတယ်။ Tesla ရဲ့တိုးတက်နှုန်းကားထုတ်လုပ်နိုင်အားတွေကြီးမားစွာတိုးတက်လာတာကိုပြနေခြင်းဖြစ်ပါတယ်။နောက်ပိုင်းမှာကမ္ဘာအနှံ့မှာ Tesla ရဲ့ Giga Factory တွေတိုးပွားလာမယ်လို့ယူဆထားကြပါတယ်။ Tesla ကားကိုကားလောကရဲ့ Apple လို့တင်စားကြပါတယ်။ဖုန်းလောကမှာ iPhone တွေကအဆင့်အမြင့်ဆုံးလူကြိုက်အများဆုံးဖြစ်နေတယ်လို့ Tesla ကားဟာကားထဲမှာဘယ်ကားနဲ့မှမတူတဲ့အစင်းမြင့်ဒီဇိုင်းဆန်းတဲ့စွမ်းရည်မြင့်ကားဖြစ်တယ်လို့မှတ်ချက်ပြုကြပါတယ်။ Tesla ရဲ့ stock share တွေကိုကြည့်မယ်ဆိုရင်သူ့ရဲ့ ticker symbol ကတော့ TSLA ဖြစ်ပါတယ်။
IPO ရပြီစတင်ရောင်းချခဲ့တာကတော့2010ဇွန်လ29ရက်နေ့ဖြစ်ပြီးစတင်ရောင်းချခဲ့တဲ့ stock share ရဲ့ဈေးနှုန်းက share တစ်ခုကို$18ဖြစ်ပါတယ်။နောက်ပိုင်းကာလ2019နှစ်ကုန်အထိ stock ဈေးတက်လာပေမဲ့အသက်အကျကအလုံးမများခဲ့ပါဘူး။ Giga Shanghai ကနေကားများထုတ်လုပ်ရောင်းချလာပြီးနောက်ပိုင်းမှာတော့ Tesla stock ဈေးနှုန်းကအလုံးမြင့်တက်လာခဲ့ပါတယ်။2020ဩဂုတ်မှာ stock တစ်ခုရဲ့တန်ဖိုးက2000နီးပါးရောက်လာပြီး Taman Retail Investor တွေအတွက် invest လုပ်ဖို့ဈေးကြီးနေခဲ့ပါတယ်။2020ဩဂတ်လမှာ stock ကို5ခုတစ်ခုပုံစံ split လုပ်ခဲ့ပါတယ်။လက်ရှိ share တစ်ခုက split ခွဲလိုက်ပြီး5ခုဖြစ်လာတာဖြစ်ပါတယ်။ stock ကို split မလုပ်ခင်နောက်ဆုံးပိတ်ခဲ့တဲ့ဈေးကဩဂတ်လ28ရက်နေ့မှာဈေးနှုန်း $2,273.43 ရှိခဲ့ပြီးsplit လုပ်ပြီးတဲ့အခါမှာ$500ခန့်ဖြစ်လာပါတယ်။နောက်ပိုင်း investor တွေအတွက်ဈေးနှုန်း5ပုံတစ်ပုံနှဲသွားတဲ့ပုံစံနဲ့ stock တွေကိုဝယ်ယူနိုင်လာတာဖြစ်ပါတယ်။2020နှစ်ကုန်မှာ stock ဈေးနှုန်းက900အထိမြင့်တက်ခဲ့ပြန်ပါတယ်။ stock ဈေးနှုန်းဆက်သက်ခဲ့ပြီး2021အကုန်မှာတော့ stock share တစ်ခုကို1200ခန့်နဲ့ all time high ကိုရောက်လာပါတယ်။ investor တွေကို2020တစ်နှစ်အတွင်း944ရာခိုင်နှုန်းလောက်အကျိုးအမြတ်ရရှိခဲ့ပါတယ်။ယခင်ဈေးနယ်ကလေးကတက်စလာကိုယုံကြည်ပြီးယင်းနှမြုံနံကြသူတွေကတော့ထိပေါက်တယ်လို့အကျိုးအမြတ်တွေရလာခဲ့ပါတယ်။ Elon Musk ရဲ့ကမ္ဘာကြီးကိုကောင်းတဲ့အပြောင်းအလဲဖြစ်စေခြင်းနဲ့အမျှော်အမြင်နဲ့လက်တွေ့အကောင့်ထဲပေါ်ပြီးအောင်မြင်အောင်လုပ်နိုင်တဲ့အစွမ်းကိုယုံကြည်သူပိုများလာခဲ့ပါတယ်။ Tesla stock ကိုဝယ်ပြီး invest လုပ်ကြသူများစွာရှိလာခဲ့ပါတယ်။မြင့်လာတဲ့ stock ဈေးနှုန်းဟာကျစ်တဲ့နာထက်အများကြီးပိုနေတယ်လို့သုံးသက်သတိပေးကြသူတွေလည်းများပြားလာပါတယ်။ Tesla နဲ့ Elon Musk ကိုယုံကြည်ကြသူတွေကတော့ design map မှာ invest လုပ်ကြပါတယ်။သူတို့ရဲ့ portfolio မှာ Tesla stock share ကနေရာကြီးကြီးမားမားတစ်ခုယူထားပါတယ်။ portfolio တစ်ခုလုံးရဲ့50ရာခိုင်နှုန်းကနေတချို့ဆိုရင်80 90ရာခိုင်နှုန်းအထိ Tesla ကို invest လုပ်ထားကြပါတယ်။DCA ဆိုတဲ့ dollar cost averaging နဲ့ Tesla ကိုလှစင်ဝယ်ယူပြီးငွေကြေးပြည့်စုံစွာအငင်းစားယူနိုင်ရေးကိုရည်မှန်းပြီး invest လုပ်ကြသူတွေလည်းရှိပါတယ်။ Tesla stock အရေးအတွက်အခု100ပိုင်ဆိုင်ရေးအခု1000ပိုင်ဆိုင်ရေးဆိုပြီးကိုယ်စီမံကိန်းနဲ့ကို invest လုပ်ကြသူတွေလည်းရှိပါတယ်။ Tesla stock ကဈေးဆက်သက်လာပြီး2021ကုန်ကနီးနောက်ထပ် all time high အဖြစ်ဈေးနှုန်းအမြင့်ဆုံး$1,230ခန့်အထိထိုးသက်လာခဲ့ပါတယ်။2022မှာတော့လက်ရှိအချိန်ထိဈေးပြန်ကျနေပြီး5/3/2022ဈေးနှုန်းအရဈေးနှုန်းက $838.29 ဖြစ်ပါတယ်။ဈေးသက်ချိန်မှာဝယ်ပြီးဈေးကျချိန်မှာရောင်းကြသူတွေကတော့အရှုံးပြမှာပဲဖြစ်ပါတယ်။ Tesla stock ရဲ့အကျိုးအမြတ်ရာခိုင်နှုန်းကိုကြည့်မယ်ဆိုရင်2022အစကနေလက်ရှိအချိန်ထိအနုတ် $30.13 ရာခိုင်နှုန်းဈေးကျနေပါတယ်။လက်ရှိကနေပြီးခဲ့တဲ့တစ်နှစ်စာအတွက်ဆိုရင်တော့40.19 ရာခိုင်နှုန်းအမြတ်ရှိနေပြီးယခင်9နှစ်စာဆိုရင်တော့အမြတ်ရာခိုင်နှုန်းက1619.6 နှစ်ရာခိုင်နှုန်းရှိတာကိုတွေ့ရပါတယ်။စတင်ရောင်းချတဲ့နေ့ကစပြီးလက်ရှိအထိဆိုရင်ဈေးနှုန်းကအမြတ်စုစုပေါင်း 11,930 ရာခိုင်နှုန်းရှိခဲ့တာဖြစ်ပါတယ်။ Tesla ဟာစောစော invest လုပ်ပြီးပြန်မရောင်းဘဲကင်ထားသူတွေကိုတန်းကြွယ်တထည်ဖြစ်စေခဲ့ပါတယ်။2010တုန်းက stock ဈေးနှုန်း $18နဲ့ဒေါ်လာ1000ဘူး invest လုပ်ခဲ့ရဆိုရင်10နှစ်အကြာ2020မှာဒေါ်လာ36000ရရှိနေမှာဖြစ်ပါတယ်36000ရာခိုင်နှုန်းအမြတ်ရခဲ့တာဖြစ်ပြီး S&P 500ဆိုရင်အမြတ်က987ရာခိုင်နှုန်းသာရှိပါတယ်ဒါပေမဲ့ Tesla ရဲ့သမိုင်းမှာနောက်ထပ်အမြတ် 36000 ရာခိုင်နှုန်းရဖို့ကတော့ဖြစ်နိုင်ချေအလွန်နည်းပါတယ်တခြားတစ်ဖက်မှာ Tesla ဟာ market cap ကြီးမားတဲ့ကုမ္ပဏီကြီးဖြစ်လာပေမဲ့CEO Elon Musk ရဲ့စွမ်းဆောင်ရည်နဲ့လူသားကောင်းကျိုးဦးစားပေးတဲ့အတွေ့အခေါ် Vision EV ဆိုတဲ့လက်စစ်ကနယ်ပယ်ကိုအရှိန်အဟုန်စတင်ကြီးမားလာမှုတွေက Tesla Investor တွေအတွက်အကျိုးအမြတ်များများဆက်ပြီးရလာနိုင်တယ်ဆိုတဲ့ယုံကြည်ချက်ကိုခိုင်မာအောင်လှုပ်ထားစေဖြစ်ပါတယ်။ကုမ္ပဏီတွေမှာတည်ထောင်စကာလတိုးတက်လာတဲ့ကာလအရှိန်အဟုန်မြင့်တဲ့ကာလနဲ့တည်ငြိမ်တဲ့ကာလဆိုပြီး၄ပိုင်းရှိရမှာTesla ရဲ့အနေအထားကအချိန်အဟုန်မြင့်တဲ့ကာလတွေကိုရောက်နေတာဖြစ်ပါတယ်။ကားအရေးအတွက်ထုတ်လုပ်ရောင်းချမှုဟာနှစ်စဉ်တန်းချီတိုးတက်လာနေပါတယ်။အခြားသောကမ္ဘာထိပ်တန်းကားကုမ္ပဏီကြီးတွေဖြစ်တဲ့ General Motors, Ford, Toyota စသည်တို့ကလည်း EV ကို
အပြိုင်ထုတ်လုပ်လာနိုင်ပေမဲ့ဤပညာပိုင်းမှာ Tesla ကရှေ့ပိုရောက်နေတာကတော့ညင်းမရတဲ့အချက်ဖြစ်ပါတယ်။ Tesla က EV နဲ့အစစ်မြင့် Battery တွေအပြင်အလိုလိုမောင်းနှင်နိုင်တဲ့ Full Self Driving FSD ဤပညာကိုလည်းအောင်မြင်အောင်ကြိုးစားလျက်ရှိပါတယ်။နောက်ထပ်လည်း Humanoid ဆိုတဲ့ AGI Core Artificial General Intelligence ဉာဏ်ရည်သူ့စက်ရုပ်ဤပညာကိုလည်းအောင်မြင်အောင်ကြိုးစားလှုပ်ဆောင်နေပါတယ်။အောင်မြင်ခဲ့ရင် Tesla ဟာအနာဂတ်မှာဘယ်သူမှလိုက်မမီတဲ့အကြီးဆုံးနည်းပညာလုပ်ငန်းကြီးဖြစ်လာမှာပါ။ကုမ္ပဏီတွေရဲ့တိုးတက်မှုကို S-Curve နဲ့ဖော်ပြလို့ရှိပါတယ်။ S-Curve ရဲ့အစပိုင်းမှာအကျိုးအမြတ်နည်းပါပြီး S-Curve ကိုတက်လာရင်တော့အရှိန်အဟုန်နဲ့တိုးတက်နေတာကိုပြခြင်းဖြစ်ပါတယ်။လက်ရှိ Tesla ရဲ့ EV က S-Curve ရဲ့ကိုတဲ့နေရာအသက်ပိုင်းမှာရှိနေပါတယ်။တိုးတက်စရာများစွာရှိနေတဲ့တာကိုခေါ်ညွှန်းနေတာပါ။တစ်ချိန်တည်းမှာပဲ Full Self Driving FSD က S-Curve ရဲ့အစပိုင်းမှာနေရာယူနေပါတယ်။ FSD နည်းပညာသာအောင်မြင်ခဲ့ရင် EV ထက်ပိုကြီးတဲ့ S-Curve တစ်ခုပေါ်လာမယ်လို့ဆိုကြပါတယ်။ဒီ FSD ထက်ပိုကြီးတဲ့နောက်ထပ် S-Curve တစ်ခုရှိလာနိုင်ပါသေးတယ်။ဒါကတော့ AGI နည်းပညာနဲ့ Humanoid စက်ရုပ်ပဲဖြစ်ပါတယ်။လက်ရှိမှာသူကလည်း S-Curve ရဲ့အစပိုင်းမှာနေရာယူထားပါတယ်။Humanoid Robot နည်းပညာတာအောင်မြင်လာခဲ့ရင်ပိုကြီးတဲ့တတရမြောင် S-Curve တစ်ခုဆင့်ကဲဖြစ်လာအောင်ပါပါ။ဒါကြောင့်လဲ Investor တွေက Tesla Stock ကိုဆက်ပြီး Invest လုပ်နေကြတာဖြစ်ပါတယ်။ Tesla Stock ဈေးနှုန်းကို2030မှာဒေါ်လာ3000ခန့်ရှိလာမယ်လို့ပြန်မြခန့်မှန်းထားကြပါတယ်။ Tesla Bull တချို့ကတော့ဒေါ်လာ6900အထိဖြစ်လာမယ်လို့ခန့်မှန်းထားပါတယ်။2022လက်ရှိနှစ်အကုန်မှာ$1,600ရှိလာမယ်လို့မှန်ထားသူတွေရှိသလိုဒေါ်လာ900အောက်ကိုဈေးကျလာမယ်ဆိုတဲ့အခန့်မှန်းချက်တွေလည်းရှိပါတယ်။ Tesla ကဘလောက်ပဲအလားအလာကောင်းတဲ့စီးပွားရေးဖြစ်နေပေမဲ့ပြိုင်ဘက်တွေနဲ့နည်းပညာအခက်အခဲတွေကတော့အများကြီးရှိနေမှာပါ။ Stock ဈေးနှုန်းကလည်းဖြစ်တဲ့နာထက်များနေနိုင်ပါတယ်။ဈေးအသက်အကျကျန်ပြီးတရက်ထဲနဲ့900ခန်းနှုန်း1000ခန်းနှုန်းလောက်တန်ဖိုးကျသွားနိုင်ပါတယ်။ Stock ဈေးနှုန်းကြီးခြင်းရဲ့အသက်အကျကျန်ခြင်းကိုမကြိုက်သူတွေကTesla ရဲ့ vision နဲ့တူတဲ့ ETF တွေမှာရင်းနှီးမြှုပ်နှံကြပါတယ်။ EV, လက်စစ်က battery နည်းပညာ, renewable energy နဲ့ solar power နည်းပညာတွေအတွက်လှုပ်လှုပ်နေတဲ့ကုမ္ပဏီတွေပါဝင်ပြီး Tesla အနေနဲ့လည်းရာခိုင်နှုန်းများများပါဝင်တဲ့ရင်းနှီးမြှုပ်နှံစရာ ETF များလည်းရှိပါတယ်။ Tesla ETF တချို့ကိုနောက်ထပ်ဗီဒီယိုမှာတင်ဆက်ပေးသွားပါဦးမယ်။ Tesla နဲ့ Elon Musk ကိုယုံကြည်သူတွေအနေနဲ့Tesla stock share ကိုဝယ်ပြီး invest လုပ်မလားစဉ်းစားနိုင်ပါတယ်။ risk ကို short ချပြီးအမြင့်လဲထိုက်တဲ့တလောက်ရနိုင်ဖို့ဆိုရင်တော့ ETF တွေကိုလေ့လာပြီး invest လုပ်နိုင်ပါတယ်။ဒီ channel ကနေပြီးတော့မှကိုပိုင်ဘဝငွေကြေးတိုးတက်ရေးအကြောင်းအရာများနဲ့ stock market မှာရင်းနှီးမြှုပ်နှံခြင်းနဲ့အခြေခံအကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီလိုအကြောင်းအရာတွေကိုနှစ်သက်တယ်ဆိုရင် like ကိုအားမနာတဲ့နေပြီး channel ကိုအားပေးကူညီနိုင်ပါတယ်။အကြံပြုချက်များကိုလည်းအမြဲကြိုဆိုနေပါတယ်။အောင်မြင်တဲ့ investor များဖြစ်ကြပါစေ။နောက်ထပ်တင်ဆက်ပေးမယ့် video တွေမှာပြန်ဆုံကြပါစို့။